ရှမ်းပြည်မြောက်ပိုင်းထဲမှာစစ်ကောင်စီကိုတော်လှန်စစ်ကြောင်းစစ်ပေးဆောင်ဒေသခံ1000ကျော်ထိတိုးလာပြီလို့ရှမ်းကျောင်းသားများသမဂ္ဂကထုတ်ပြန်ပါတယ်စစ်ကောင်စီလက်တက်ကဘုံကျဲနေတဲ့လိုက်စာမျိုးကအခြေအနေတွေဘယ်လိုရှိနေပါလဲစိုးသူအောင်ကသတင်းပေးပို့ထားပါတယ်ရှင်ရှမ်းပြည်မြောက်ပိုင်းတွေကလာရှိုးတိန်ဒီကုတ်ခိုင်နန်ခမ်းကြောင်မဲနောင်ချိုအစရှိတဲ့မြို့နယ်တွေကဒေသခံပြည်သူ1000ကျော်ဘေးကင်းရာဒေသတွေကိုထွက်ပြေးနေရတယ်လို့ရှမ်းကျောင်းသားများတမကာကနိုဝင်ဘာ1ရက်နေ့မှာထုတ်ပြန်လိုက်တာပါဒါအပြင်တောတောင်တွေနဲ့ကြေးရွာတွေထဲမှာပုံအောင်နေရပြီးပိတ်မိနေတဲ့ပြည်သူတွေလည်းတောင်းနဲ့ချီပြီးရှိနေကြောင်းဆိုပါတယ်အလားတူစားနပ်ရိက္ခာလိုအပ်ချက်တွေရှိနေပြီးတဖြည်းဖြည်းဝင်လာတဲ့ဆောင်းရသည့်အတွက်အနွေးတွေနဲ့ဆောင်းတွေအပြင်လက်နက်ကြီးထိပ်ပြီးဒဏ်ရာရသူတွေအတွက်ဆေးဘုတ်ဝါးကားတွေလည်းလိုအပ်နေတယ်လို့ဆိုပါတယ်ဒီနေ့နောက်ဆုံးမှာเนาะကျမတို့ဒီနေ့နောက်ဆုံးရတဲ့နေ့လည်းဒီကျမတို့နောက်ဆုံးရတဲ့တင်းနေမှာဟိုအကုန်လုံးရှမ်းမြောက်တစ်ခုလုံးခြုံထားပါရှင်။အဲဒီလာရှိုးမှာကကျတော့ကျမတို့9000ကျော်ရှိမယ်။တင်းနေမှာတင်း9000ကျော်ရှိနေပြီရှင်။အဲပြီးတဲ့ခါမှာကျတော့ကျမတို့ဒီတင်းဒီတခြားဒီဟိုဘာနော်ကွက်ခိုင်မင်းစီးဟာမင်းကိုမန်တုံးပြောနောင်ချိုးကြောက်မယ်ဒီစီးရင်နေအကုန်လုံးပေါင်းလိုက်တဲ့ခါမှာကျတော့ကျမတို့1000ကျော်သွားပြီရှင်။တောတောင်တွေတဲ့ပေးမိနေသူအများစုကတော့တင်းနေမျိုးနဲ့မန်တုံမျိုးတို့ကဖြစ်ပြီးရပ်ပိုင်းအတွင်းတောင်းနဲ့ချီလာတဲ့စစ်ဆောင်တွေကိုကွန်ကြီးပေးကြဖို့ကိုလည်းပြောပါရယ်အလာတူတစ်တုံညာနစ်ခွန်ဆက်ဆင်ရေးအဖြစ်ကွမ်းလုံမြို့နယ်တဲကစစ်ကောင်စီရဲ့နောက်ဆုံးစခန်းဖြစ်တဲ့ဘျူဟာစခန်းကိုနိုဝင်ဘာ1ရက်နေ့မွန်းတဲ့12နာရီမှာတိမ့်ပိုက်နိုင်ပြီလို့သတင်းတွေထွက်ပေါ်နေပါရယ်ကွမ်းလုံမှာရှိတဲ့ဒီတစ်နစ်ခွန်တက်ရင်တက်စခန်းကိုတော့ကျွန်တော်တို့အာ operation တွေစတင်ဖော်ဆောင်နေပြီပေါ့ဒီနေ့အတိမ့်ပိုက်လိုက်ပြီလားမတိမ့်ဘူးလားဆိုတဲ့ဒီမြေပြင်အခြေအနေကိုတော့ကျွန်တော်အခုအချိန်ကြီးအတိမပြုတ်ပေးနိုင်သေးဘူးနော်စစ်မီပြင်ပေါင်ဘလောက်ကျပြန့်လာမနာနိုင်မလဲဆိုတာကိုတော့ဒါတော့ကျွန်တော်စစ်ရဲ့အခြေအနေကိုပေါ်မူတည်တာပေါ့နော်အဲ့အခြေအနေကိုပဲစောင့်ကြည့်ရမှာပါတကယ်လို့မြောက်ပိုင်းမဟာမိတ်တုံးဘွဲ့အနေနဲ့ကွမ်းလုံမြို့ကိုတိမ့်ပန်နိုင်ခဲ့ပြီးချင်းရွှေဟောဖောင်းဆိုင်တိန်နီတို့ကိုပါထည့်သွင်းမယ်ဆိုရင်မြို့လေးမြို့အထိထိန်းချုပ်လာနိုင်မှာဖြစ်ပါတယ်ဒါအတူတိန်နီမြို့နယ်တွေကစစ်ကောင်စီရဲ့တမဟာ16နဲ့မီတာ150လောက်အကွာမှာတိုက်ပွဲတွေဆက်ဖြစ်နေတယ်လို့ဒီညနေမှာပြောပါတယ်ဟုတ်ကဲ့ကြာအဲ့ဒါမှာတော့ဆက်တိုက်ဖြစ်နေရတာဆက်တိုက်ဖြစ်နေရတယ်ပါဘာမှတော့ခိုင်းဘာမှတော့မဆက်ဆုံးတော့တိုက်ပွဲဆက်ဖြစ်နေရပါဆာအဲ့ဒီကောင်းပေါ်ကြီးရွာမှာရှိတဲ့ချင်းပြားကြောင်းလေးဦးဆောင်သွားတယ်ပေါ့နော်ဦးဆောင်ပြစ်ချသွားတယ်အဲ့ဒီမှာရှိနေပြီးတော့အဲ့ဒီအချင်းပြားကြောင်းရဲ့ရှိပါရောအရှိမရောအရှိရင်ပေါ့နော်အဲ့ဒီမြောက်ပြစ်သွားတယ်အဲ့ဒီမှာရှိနေဒါအပြင်အတုပါ31ရက်ကစစ်ကောင်စီရဲ့69တပ်နာမှာရှိတဲ့မန်တုံဖုံးရင်ကျောင်းရှိလက်နက်ကြီးကြလို့စစ်ဆောင်တယောက်သေးပြီးတချို့လည်းဒဏ်ရာရရှိသွားတယ်လို့သူကဆက်ပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့မှာတော့စစ်ကောင်စီရဲ့900နှစ်သက်စခန်းကလက်နက်ကြီးတွေနဲ့နောင်ပြည့်ကြီးရွာနားကိုပစ်ခတ်နေကြောင်း TNL တပ်ဖွဲ့က Operation 1027ခေါင်းစဉ်နဲ့သတင်းထုတ်ပြန်ပါတယ်နိုဝင်ဘာ1ရက်နေ့မနက်7နာရီကျော်လောက်မှာပြစ်ခတ်နေတာဖြစ်ပြီးအုံမခနဲ့စံမဆဲကြီးရွာဘက်ကလည်း Jet Fighter နဲ့နှစ်ချိန်လာပစ်ကြောင်းဆိုပါရဲအာဒီနေ့အတွင်းမဲကိုပုံတန်တော့အခါ8ခါရှိပါရှင်7နာရီတမနဲ့နောက်ပိုင်းပေါ့အခု7နာရီခီးပေါ့လက်နဲ့ကြီးလာပုံလာဒီချက်မတိအတားတော့အရင်အော်လာတယ်တစ်ချက်တစ်ချက်အဲ့လိုမျိုးလေးတနတ်တန်တော့တန်ကြားတဲ့ဖက်ကတော့ဒီကြောင်မဲရဲ့ဒီ900နဲ့ခလာရစတက်ဖက်ပြီးတော့ဒီကြောင်မဲရဲ့ဟိုငင်းချင်းရေကုန်းဆိုတဲ့ဖက်ကအခက်တစ်ချက်ကြားတယ်ကြောင်မဲမြို့ထဲမှာလည်းစစ်ကောင်စီကညမထွက်ရထုတ်ပြန်ထားပြီးရဲစခန်းနဲ့ထွေဥလိုမျိုးသူတို့လာအုပ်ခံရုံတွေစခန်းတွေကိုစေးအမဲတုတ်ပြီးစစ်ရေးပြင်တဲ့အနေအထားကိုတွေ့ရကြောင်းဒေသခံကဆိုပါတယ်ကချင်ပြည်နယ်လိုင်းစာဘက်မှာကချင်လွတ်လပ်ရေးတပ်မတော် KIA ကလေးလုံးစခန်းနဲ့ကန်လို့ရအထိုင်စခန်းတွေကိုတိမ့်ပိုက်ခဲ့ပြီးရပ်ပိုင်းမှာပဲ KIO KIA ဌာနချုပ်ရှိရာလိုင်းစာမြို့နာအထီကိုတိုက်လီရင်တွေနဲ့တိုက်ခိုက်နေပါတယ်ဒီပစ်ခတ်မှုကြောင့်လိုင်းစာမြို့တွင်မဟုတ်ပေမဲ့မြို့ဧရိယာတွေကရက်ကွက်တစ်ခုကိုလက်နက်ကြရောက်ပြီးဒေသက9ယောက်ဒဏ်ရာရရှိထားတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်မနေ့ကလည်းဒီနေ့ကြည့်ရတော့လေကြောင်းကနဲ့ဘုံကျဲတိုက်ခိုက်တာရှိပါတယ်ကျွန်တော်လိုက်စားမြို့သွေးမှာပေါ့မြို့သွေးမှာတော့မကြဘူးဒါပေမဲ့ကျွန်တော်အထုကတော့တိအနေထားတဲ့နေပါတယ်။ဒီကတော့လေးလုံးခန့်ကြတာဒ
ေကန်တော့ရံသခန်းကြတယ်သူတို့ကြီးတာဘုံဘုံကာလာရဲ့သူတို့အတွက်တော့သုံးချုံရဲ့အဲဒီချုံနေတဲ့နေရာလို့တတ်မှတ်တာပေါ့သူတို့အဲ့ဒီသခန်းတစ်ခုချသွားတော့ခုလိုမျိုးအဲကျွန်တော်တို့လည်းသူကပြခုသူကဒီကြောင့်ဖြစ်နေတဲ့တော့ဖြစ်နေတဲ့တော့ကျွန်တော်တို့ကတုံ့တက်တာနောက်သူကသူပြန်ကြေငြာချက်ပါလေအဲ့ဒီပါရတယ်ဒါပေမဲ့တစ်တုံညာနှစ်ခွန်ဆက်စင်ရေးနဲ့ပတ်သက်လို့ DVV ရဲ့မေးမြန်းချက်ကိုဘုံမူကြီးနော်ဘူးကမှတ်ချက်ပေးခဲ့တာမရှိပါဘူးရှမ်းမြောက်ဆက်စင်ရေးတွေအတွင်းအောက်တိုဘာ31ရက်အထိစခန်းကြီးငယ်ပေါင်း88ခုအထိတိမ့်ပိုက်နိုင်ခဲ့တယ်လို့မြောက်ပိုင်းညီနောင်မဟာမိတ်သုံးဘက်ကထုတ်ပြန်ထားပါတယ်ဒါအတူတူပဲမြန်မာနိုင်ငံတဝန်းလုံးက PDF တွေအပါအဝင်တော်လိုင်းရေးအဖွဲ့တွေကလည်းဒီစစ်စင်ရေးနဲ့အချိန်ကြိုက်စစ်ရေးလှုပ်ရှားမှုတွေပြုလုပ်နေသလိုစစ်ကောင်စီလက်အောက်ခံတပ်တွေအနေနဲ့ပြည်သူနဲ့ပူးပေါင်းပြီးလက်နက်ချဖို့ကိုလည်းထုတ်ပြန်ထားကြပါတယ်ကျွန်တော်စိုးသူအောင်ပါ